ဖကံမှာနစ်ဆန်ဘိုင်းကဆာလူစီအရှိန်မြင့်စကန်နင်းတိုက်ပွဲတွေဆင်နွှဲလာနေတဲ့ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေဟာနှစ်လကျော်အတွင်းမှာပဲစစ်ကောင်စီရဲ့ဗျူဟာမြောက်စခန်းကုန်း၅ခုကိုတိမ့်ပိုက်နိုင်ခဲ့ပြီဖြစ်ပါတယ်။တိမ့်ပိုက်နိုင်ခဲ့တဲ့စခန်းတွေဟာမြကြီးနာမုံညင်စကိုင်းစတဲ့လမ်းမကြီးတွေအနီးတစ်ဝိုက်ရှိတဲ့တပ်စခန်းကြီးတွေဖြစ်ပြီးတော့စီအရအရေးပါတဲ့နေရာတွေမှာတည်ရှိတဲ့စခန်းတွေဖြစ်တယ်လို့စီတရင်မြစ်တွေကပြောပါတယ်။ရောက်တော့ပရမရောက်တော့ဒေနောင်လူခုပထမဆုံးကတော့မုံညင်ဘက်ကနေဝင်တဲ့ဝေခါတပ်စခန်းကိုအရင်သိမ်းတယ်။အဲ့ဒါပြင်မြကြီးနာဘက်ကိုပြန်တဲ့နမ်တင်တပ်စခန်းကိုပြန်သိမ်းတယ်။နောက်ပိုင်းကစကိုင်းနဲ့ထိဆက်တဲ့တမခန်တပ်စခန်းတွေကိုပြန်သိမ်းတယ်။အရေးကြီးတဲ့တပ်စခန်းတွေကတင်းယူလာပြီလို့ပြောလို့ရပြီ။အခုကတော့ဖကံမျိုးတွင်းနေရာတွေမှာရှိတဲ့ကန်စီ၊ဆိုင်းတောင်၊တောမော်နဲ့ပြူဟာကိုးတွေပဲကျန်တော့တယ်။ထို့တောမော်ဆိုစပ်ဖင်းနံဖကံကပြန်ဖကံမှာနှစ်ပေါင်းများစွာအထိုင်ချပြီးဖကံမျိုးရဲ့အဝင်ထွက်တွေမှာဒေရကဏီအပေါ်စစ်စေးတင်းချက်ကအခိုင်အမာတက်ဆွဲအထိုင်ချထားတဲ့ပြူဟာမြောက်စခန်းပေါင်း၁၀ခုထက်မနည်းရှိပါတယ်။လက်ရှိမှာတော့အဲ့ဒီထဲကနမ်တိန်၊ဂွေခါတမခန်ကတိုင်းတောင်နဲ့နတ်မော်ရုလိုဗျူဟာမြောက်စခန်းတွေကို KIA နဲ့ပူးပေါင်းအဖွဲ့တွေတင်ပိုက်ထားပြီးတော့မြို့ရဲ့80ရာခိုင်နှုန်းလောက်ကိုထိန်းချုပ်ထားပြီးလို့စီရီတရင်မြစ်တွေကဆိုကြပါတယ်။ဖကန်ဒေတာကစကန်နင်းတိုက်ပွဲတွေအတွင်းတမခန်စကန်နင်းတိုက်ပွဲက10ရက်ကြာတိုက်ပွဲပြင်းထန်ခဲ့ပြီးတော့စစ်တုံးပန်းအယောက်20လောက်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ဒါအပြင်စစ်တပ်ဘက်ကလည်းတမခန်ရွာကအရက်သားတွေရဲ့နေအိမ်တွေကိုပါမီးရှို့ဖျက်ဆီးခဲ့ပါတယ်။ဂျာမနီရှောင်းမီကောလောလူချုံမတန်းဘောတမကံပကထပ်ပြေးလာတဲ့သူတွေထဲမှာဘူကြီးအစင်လေးယောက်ဘုံမှုအစင်နဲ့ယောက်ပါတယ်ဆိုင်းတော်မော်ရှင်ရွာထိတ်မှာပိတ်ဆို့ပြီးအယောက်20လောက်ဖမ်းထားနိုင်တယ်တေးတဲ့သူတွေကလည်းဘလောက်တီရောမှမပြောတတ်ဘူးရေခုနဲ့နာစီကောက်တဲ့စီမတ်ကွန်တောခတ်နေတယ်လူရင်းတော့ခုနဲ့ငါရခဲအင်းနဲ့ပူပေါင်းတက်ဖွဲ့တွေအအူးဆုံးတိမ့်ပိုက်နိုင်ခဲ့တဲ့စခန်းတွေကတော့ဂွေခါနဲ့နမ်တိန်တက်စကန်ကြီးတွေဖြစ်ပြီးဒီနှစ်ဇန်နဝါရီလ20ရက်နေ့နဲ့ဖေဖော်ဝါရီလ2ရက်နေ့တို့မှာဆက်တိုက်တိုင်းပိုက်နိုင်ခဲ့တာပါအဲ့ဒီကနေတလအကြာမတ်လ3ရက်နေ့ကစားတာမခန်တက်စကန်ကိုထပ်မံတိုင်းပိုက်ခဲ့ပြီးတစ်ဆက်တည်းမှာပဲပြီးခဲ့တဲ့နှစ်က KIA နဲ့ပူးပေါင်းအဖွဲ့တွေတိုင်းပိုက်ပြီးပြန်ဆုတ်ခဲ့ရတဲ့ကတိုင်းတောင်တက်စကန်ကိုထပ်မံတိုင်းပိုက်နိုင်ခဲ့တာဖြစ်ပါတယ် KIA တပ်ဖွဲ့တွေနှစ်လကျော်အတွင်းဖခန်ဒေတာကစစ်ကောင်စီတက်စကန်900လောက်ကိုတိုက်ခိုက်တိုင်းပိုက်ခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီတပ်သားစုစုပေါင်း150ခန့်သေဆုံးမှုရှိနိုင်တယ်လို့စစ်ရေးသတင်းမြစ်တွေကပြောပါတယ်အထူးကအများဆုံးကတော့အခုဓမ္မခံတို့ကျွန်တော်တို့ဝင်ခါပေါ့ဗျာဝင်ခါတိုက်ပွဲနဲ့ဓမ္မခံတိုက်ပွဲတွေမှာတော့သူတို့အထူးကအကြဆုံးအများဆုံးပေါ့နန်တိန်တပ်စခန်းကိုတိုက်ခိုက်တော့လို့သူတို့ထုတ်ပြတာတွေရှိတယ်ကြာဆုံးတာကတော့သူတို့အမှန်50ရောက်လောက်ပဲရှိတယ်လို့သိရတယ်ဗျာအကန့်ဒေတာမှာလက်ရှိအခြေအနေကရတော့ရာဂိုင်းလုံးနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့က90ရာဂိုင်းနှုံးလောက်ကျွန်တော်တို့ဆုံးမနေနေဖြစ်ရရှိရသည်လို့ပြောလို့ရတယ်ပေါ့ဗျာ။ဒေသရမိကတဲ့စကန်းတွေကလည်းကျွန်တော်တို့ဖားကန်ရအဝင်အတွက်အဓိကကျတဲ့စကန်းတွေဖြစ်တယ်ပေါ့ဗျာ။အဲဒီမှာကျွန်တော်တို့ရဲ့နေနေရှိမှုက80ကျားကနှုတ်လို့ပြောလို့ရပါတယ်ခင်ဗျာ။လက်ရှိဖားကန်ဒေတာမှာတော့နမ်ယာဖားကန်ဗျူဟာတက်စကန်ကန်စီစတဲ့အကြီးမားဆုံးဗျူဟာကျတဲ့တက်စကန်၃ခုနဲ့လမောင်တောမော်လုံကင်ဆိုင်းတောင်စတဲ့တက်စကန်တချို့ကြန့်ရှိနေသေးတယ်လို့ဒေတာကနေကပြောပါတယ်။မလ23ရက်နေ့ဒီအပိုင်းအတွင်းမှာတော့KIA နဲ့ပူပေါင်းတပ်ဖွဲ့တွေဟာဆိုင်းတောင်ကိုဆက်လက်ထိုးစစ်ဆင်နေပြီးဆိုင်းတောင်ရဲစခန်းကစစ်ကောင်စီတပ်ဖွဲ့တွေစခန်းစွန့်ခွာထွက်ပြေးသွားကြပြီးတော့ကျန်နေတဲ့စစ်ကောင်စီတပ်စခန်းကိုလည်းလက်နက်ချဖို့ KIA ကတတိပေးထားတယ်လို့သိရပါတယ်။ရဲစခန်းကတော့စခန်းစွန့်ခွာပြီးမှသူတို့ကဖားကြတက်မှာကိုယ်ကိုထွက်သွားလိုက်ပြီးစခန်းစွန့်ခွာသွားတယ်။အဲရှေ့ကကောင်ကလည်းနည်းနည်းအား10ယောက်ကျော်လောက်တော့ပေါ့။တိုက်လိုက်ရဘူးသူတို့ကလည်းသူတို့စခန်းစွန့်ခွာသွားတာဒီမှာ။ကျွန်တော်တို့တတိယကြိမ်ရင်းနဲ့ဒီလိုပူပေါင်းဖို့ဒီရွာထဲမှာဝင်ပြီးပြေးချင်တာဒီမှာသူတို့ဘယ်မဲ့ချပြီးပူပေါင်းမှုတွေအဲ့ဒီအတန်ချက်ချက်မိုက်ခွန်းနဲ့အော်နေလို့ပေါ့ကွာဒီလက်ခံတွေကတော့အဲ့စကန်နာနီးမှရှိတဲ့ဟာတွေကိုရှုပ်ပြီးထားတယ်ဗျအားလုံးဒီလိုလောက်ရှုပ်ထားကြပါတယ်တစ်ဖက်မှာတော့အချိန်မြင့်လာတဲ့တိုက်ပွဲတွေနဲ့အတူအယက်သားထွက်ပြေးရတဲ့အရေးအတွက်ကလည်းနေ့စဉ်တိုးမြင့်လာနေပြီးတော့ဖားကတ်မှာတော့အယက်သားထောင်နဲ့ကြီးဘေးလွတ်ရာနေရာတွေမှာတိမ်းရှောင်နေကြရပါတယ် KIA ထိန်းချုပ်ထားတဲ့ခြေရောတချို့ကတော့ကဲဘက်ကနေနေမြေရှင်းလင်းရေးတွေလှုပ်ဆောင်ပြီးတော့တိုက်ပွဲရှောင်ဒေတာကဏီကိုလည်းပြန်လည်ခေါ်ယူဖို့စီစဉ်နေကြတယ်လို့သိရပါပါတယ်ခင်ဗျာ။